တချင်းလေးဆိုပြတာပေါ့အဲ့တချင်းလေးကိုသူမကအဲတချင်းလေးကိုစစချင်းကြားရင်အရန်ကိုကြိုက်တာပါအဲကြောင့်အဲ့ချင်းလေးရောကာဗာဆောင်းလေးပြန်ဆိုချင်ကောင်းမယ်ဆိုပြီးတော့ဂီတာလေးနဲ့အဲကျင်ကျင်နဲ့ဆိုပြသွားတာပါဆိုပြတဲ့အခါမှာလည်းအခက်ခဲလေးတွေရောရှိရပါတော့အတီးနဲ့ပသက်တာလေးတွေရောအစုံနဲ့ပသက်တာလေးတွေရောအများကြီးရှိပါတယ်ဒါပေမဲ့အကောင်းဆုံးပြင်ဆင်ပြီးဆိုတဲ့အတွက်ကြောင့်မလို့ပြည့်သက်တဲ့အားပေးမှုလည်းရပါတယ်အဲ့အတွက်ဝမ်းသာပီတိလည်းဖြစ်ပါရှင်ကောင်းငင်ပြကိုဘသူများစေးအောင်ချင်ကဗဆောင်းတော့ဒီနိုင်ငံခြားမှာတော့တော်တော်များဆိုကြရပေါ့เนาะဒီမြန်မာနိုင်ငံမှာကြတော့ကဗဆောင်းဆိုတာလူနဲ့နဲ့ပေါ့เนาะအဲ့လိုမူရင်းဆိုပြီးသားတချင်းလေးတွေကိုကဗဆောင်းပြန်ဆိုရတဲ့ feeling ကဒီမူရင်းကိုမူရင်းထက်လည်းပို့ပြီးတော့ကောင်းအောင်လည်းဖြစ်ချင်တယ်အဲပရိသတ်တွေမြန်မာလည်းအရင်ဆက်ဆန်းကြီးလည်းမဖြစ်စေချင်တဲ့အတွက်ကြောင့်မလို့အရင်ကိုတော့ကြိုးစားရတယ်ပေါ့เนาะတချင်းတစ်ပုတ်ဆိုရင်ထိုက်ထိုက်ကကနားထောင်ရတယ်ဒီအတီးဆိုလို့ချင်းလည်းပဲ instrument နဲ့တီးမယ်ဘယ်လိုဆိုမလဲဆိုတော့အများကြီးစီစဉ်ရတဲ့အတွက်ကြောင့်မလို့ဒီသချင်းလေးတွေဒီ cover song ပြန်လုပ်ပြီးဆိုတဲ့အခါမှာအရန်ကိုစိတ်လှုပ်ရှားပါတယ်ဟုတ်ကဲ့ Really newly my die chain အဖေါ်ရှာနေတဲ့ဘဝတူလေးအုံအုံငယ်လေးတွေလေးဟောမိတ်ကကြိုက်တဲ့ညိုပြညက်အခွေလေးကိုသူမရ mini album လေးအနေနဲ့အထူးပြတောင်းအောင်အချက်သချင်းလေးလည်းကြိုက်တယ်အဲ့အတွက်ကြောင့်မလို့ top 5နေရာလေးရတဲ့အတွက်ကြောင့်မလို့လေအရန်ကိုပျော်ပါတယ်ဝမ်းသာပါတယ်ငားတဲ့လောက်ခရေကဒီစန်းနီယာကိုအရင်ဆုံးစတင်တာစတင်ပါတယ်ဆီမဒီရှယ်ခိုင်းနဲ့စန်းနီယာစတင်ပါတယ်တဖြည်းဖြည်းနဲ့စန်းနီယာတီးနေနဲ့အဆိုလေးတွေကိုလိုက်ပြီးစိုးကြည့်တယ်လေ့ကျင့်ကြည့်ပါတယ်အဲကအဆိုလေးနဲ့စန်းနီယာလေးတွဲပြီးတော့ကာဗာဆောင်းလေးလှုပ်ဖြစ်တယ်နောက်ပိုင်းမှာဒေရီကနေပြီးတော့ဟိုဂီတာလေးသင်ပေးတယ်ဂီတာကနေတဆင့်ဂီတာအသေးလေးဂီတာတသေးလေးပေါ့နော်ယူကလေလေးလေးကိုအာဟို YouTube ကနေလဲလေ့လာတယ်ဒရီကနေလဲနည်းနည်းသင်ပေးတယ်သင်ပေးပြီးတော့အာတီးဖြစ်တယ်ပေါ့နော်တီးပြီးတော့ drum note တခြား instrument အစမ်းလေးတွေပါလေးလဲစမ်းတီးပြီးတော့ cover song လေးတွေဆိုဖြစ်ရင်ねဒီတီးတာတို့ဆိုတာတို့ရေးတာတို့လုပ်ဖြစ်သွားတာပါဟုတ်တယ်ရကေဒီကာကိုသစာရော်ရီနိုဘာရကေနာကတ်ဖစီနာစတာစကမ်လီကိုတပီးမိဘနှစ်ပါးအရန်ကိုတပီးပေါ်ပတ်မိုးပေးပါတယ်ဒီစာရေးပဲလောက်ကမဲတို့သူတို့ဖြစ်ချင်တာကိုပဲမလောက်ခိုင်းပါဘူးဘာဖြစ်ချင်လဲတို့ဟိုဆဲမီဘာလောက်မှာလဲပေါ့နော်အဲ့လိုအဲ့ဒါနဲ့ဟိုဖြစ်ချင်တဲ့ရီမန်းချက်အလိုက်ဟိုလောက်ချင်တာကိုစပို့လောက်ပေးပါတယ်ဟုတ်သမီးကအခု10တန်းဖြစ်တဲ့အတွက်အရန်လည်းအရေးကြီးတယ်အဲ့ဒါကြောင့်မလို့စာအုပ်တော့အဓိကဦးစားပေးပါတယ်ဒီအနုပညာလောက်ကတော့10တန်းပြီးလဲလောက်မှာ10တန်းပြီးတော့အနုပညာလောက်တွေလောက်မှာပါဒါပေမဲ့အခုဂျားထဲမှာကသတင်းကြိုចောင်းပိတ်တာတို့အလိုចောင်းလေးနားတို့ဘာလို့ဆိုလို့ရှိရင်တော့ဒီပန်းခြေကြတစ်ခုအနေနဲ့ဒီအနုပညာအလုပ်လေးတချင်းဆိုတာတို့ကြောင်ညာလေးရိုက်ဖြစ်တာတော့လောက်ဖြစ်ပါတယ်ဟုတ်ဂီတာရဲ့မတရားကိုကြောင်းပြနိုင်တဲ့ ठी မိုးတန်တွေအောင်မှာမိုးတန်တွေကြမှာတော်ပါစိတ်တော့ဝင်စားပါတယ်ဒါပေမဲ့အဆိုးလောက်တိတ်ပြီးတော့အရင်ရောစိတ်ဝင်စားပါဘူးဟုတ်ကိုကိုတိုင်ရောအဲ့ဒီမှန်ထဲမှာကြည့်ပြီးရောလို့ပြုတ်ဆောင်ကြည့်တာငငယ်တော့တော့ဆောင်မှုပါတယ်အခုနောက်မှတော့တိတ်မဆောင်ဖြစ်တော့ကိုကိုတိုင်ရောသုဆောင်လုပ်မယ်လို့ပြောရထားတာတရုတ်ဆောင်တရုတ်ဆောင်မြည်ရထားတော့တိတ်ပြီးရောအခုချိန်ဒီသမီးအားပေးနေကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးများရေးတင်ပါတယ်သမီးထပ်ပြီးလဲအကောင်းဆုံးနေဖြစ်အောင်လို့ကြိုးစားတောင်းပါပါအားလုံးကျေးဇူးများရေးတင်ပါရှင်